မန္တလေးမြို့ဓမ္မဝတီမှာရှိတဲ့ထောက်300ပြည့်ရေးတော်ပုံမှာကြာဆုံးခဲ့တဲ့အာဇာနည်စစ်ခွင်နဲ့ဥပဒေကုန်ပြည့်တဲ့ဂူပိတ်မှမှာပကြီအနုပညာရှင်ကိုထိန်လင်းကမန္တလေးမြို့ကနေအထက်မြမပြည်ကနိုင်ငံရေးအကျဉ်းသားဟောင်းတချို့ရဲ့လက်ပုံစံတွေကိုကြောက်ပတ်တီးကင်ပုံသူကူးယူနေတာဖြစ်ပါတယ်။ကျွန်တော်ဘက်ကတော့စာအုပ်စစ်တမ်းပါပဲ။ဟုတ်ကဲ့။ဆိုတော့ ကျွန်တော်ကခေါ်စက်တင်ပါပဲ။ဟုတ်ကဲ့။ဆိုတော့ရန်ကုန်မှာဖမ်းလာတာမန္တလေးမှာဖမ်းလာ။ကျွန်တော်မိတ်ကြီးလာမှာဖမ်းလာ။ဟုတ်ကဲ့။လှုပ်ရှားတဲ့ခါကျတော့ရန်ကုန်မှာလှုပ်ရှားတဲ့ခါကျတော့မန္တလေးမှာ။ဟုတ်ကဲ့။မန္တလေးမှာ။ဟုတ်ကဲ့။အဲ့တော့စစ်ကြောကြီးကလာကျတော့ဗမာစစ်ကြောလေ။စစ်ကြောကြီးကလာကတည်ရင်လေးရွှေဆိုင်ရန်ရဲတည်ရင်လေး။ဟုတ်ကဲ့။အဲအတိမပြုတ
ကိုယ်ရလို့ပဲအောင်မြင်မှာကိုခုချိန်မှာတော့ကျွန်တော်တို့အဲ့လိုစိတ်ထဲထင်ထားတယ်ခုလည်းပေါ့အဲ့ဒီလိုနိုင်ငံရေးအကျဉ်းသားဟောင်းတွေရဲ့ပုံစံတွေကိုကြောက်ပတ်တီကန်ကူယူတာနဲ့ပတ်သက်ပြီးကိုထင်လင်းရဲ့အမြင်ကဘယ်လိုရှိပါသလဲဆိုတော့အဲ့တော့နိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်ပြီးပတ်သက်တယ်လူပညာလက်ရာတခုလုပ်ချင်တယ်ဆိုတော့အဲ့တော့ ਨੇ ဒီလက်ရအောင်လောက်တာဒါနိုင်ငံတစ်ခုလူနေမှုစနစ်တစ်ခုကျိုးပဲ့သွားတယ်အဲ့ဒီကာလမှာဟိုကောင်းပါဒီအခုလက်ရှိဒီနောက်ပိုင်းလူငယ်တွေပေါ့နောက်နာကတ်မှာဟောဒီနိုင်ငံဟာဒီတိုင်းဟိုဖြစ်ခဲ့တာမဟုတ်တစ်ချိန်တုန်းကအဲ့လိုကျိုးပဲ့ခဲ့တာဆိုတော့အဲ့လိုခေတ်ဆိုရီးတစ်ခုရှိခဲ့ဘူးတော့အဲ့ဒါသိစေတယ် ဟဲ့ကျင်းသားတွေဟာဒီကြောက်ပတ်တိလိုပဲခေတ်အစနစ်ကြိုးပဲ့တဲ့အချိန်မှာသူကပြန်တက်မှတ်ပြီဒီခေတ်ထဲမှာအဲ့လိုသူတို့ပေးဆက်တယ်အဲ့တော့လက်ကျိုးရင်ကြောက်ပတ်တိတဲမှာကာလာတစ်ခုတော့နေရတယ်ဒီလိုပဲဒီဟွာတွေဟာဒီတိုင်းပြည်ထဲမှာအဲ့လိုကာလာတစ်ခုတိုင်းပြည်ကိုပြန်ကောင်းအောင်နေရာမျိုးစုံနိုင်ငံနေရာဥစ္စာမျိုးစုံအနေ ကျောက်ပတ်တီကိုတော့ပကြီအနုပညာရှင်ကိုထိန်လင်းဟာရန်ကုန်မြို့မှာလဲနိုင်ငံရေးအကျဉ်းသားဟောင်းတွေရဲ့လက်ပုံတူတွေကိုကျောက်ပတ်တီကန်ကူးယူဆူဆောင်းခဲ့ပါတယ်သူအနေနဲ့အဲ့ဒီလက်ပုံစံတူတစ်ထောင်ပြည့်သွားပြီဆိုရင် The Show of Hands ဆိုတဲ့နာမည်နဲ့ပြကန်းတစ်ခုဖွင့်လှစ်ပြသပြီးအဲ့ဒီကနေပြလိုက်တစ်ခုအဖြစ်လဲထိန်သိမ်းသွားမယ်လို့ဆိုပါတယ် ကြပြင်းနိုင်ငံတကာမှာရောက်နေကြတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့လက်ပုံတွေကိုလည်းလက်လန်းမိသမျှကူးယူသွားဖို့စီစဉ်ထားတယ်လို့ဆိုပါတယ်။1988ခုနှစ်ထဲကဖြစ်ပွားခဲ့တဲ့ရှစ်လေးလုံးလူမှုအုံကြွမှုကစပြီးနိုင်ငံရေးလှုပ်ခဲရာကြောင့်ထောင်ကျခဲ့ရတဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေဟာတုံးလောင်ရှိမယ်လို့ခန့်မှန်းထားပြီးတော့သူတို့အားလုံးရဲ့လက်ပုံစံတွေကိုရနိုင်သလောက်ပုံတူကူးသွားမယ်လို့